ျွန်တော်ရဲ့ဘော်ဓာတွေအားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ဘော်ဓာတွေကိုသူများနဲ့မတူအခြားဘေးတွေကြမှာလုံးဝကွဲထွက်နေအောင်ဘယ်လိုအဝိစားတွေဝေ့ရမလဲဘယ်လိုဖြုတ်ရမလဲဆိုတော့ဒီနေ့အားလုံးကိုကျွန်တော်မျှဝေပြီးမှဖြစ်ပါတယ်ကဲစိတ်ဝင်စားရဲဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပြီးလိုအပ်ပါလိမ့်မယ်ကဲကျွန်တော်ပြောနေကြပဲပေါ့နော်ဗီဒီယိုလေးမဆက်ခင်ကျွန်တော်ရဲ့ဗီဒီယိုကို YouTube ကကြည့်နေဆိုရင်ကျွန်တော်ရဲ့ Channel ကို Subscribe မလုပ်ရတဲ့ Subscribe လုပ်ထားပေးခဲ့ပါ Facebook ကကြည့်နေဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကို Like and Share လုပ်ပြီးကူညီပေးခဲ့ဖို့တောင်းဆိုချင်ပါတယ်ဗျာโอเคအဲ့ဆိုကျွန်တော်တို့စမယ်နံပါတ်1ကောကျွန်တော်ကတော့ပစ်တက်ဂျင်းလို့ပြောပြရစီဘာလို့လဲဆိုတော့ဗျာအခုနောက်ပိုင်းကကျွန်တော်တို့ဂျင်းအပွားတွေကလူတွေတော်တော်များများမှဝင်လာပြီကျွန်တော်တို့အရင်ကဖြစ်ခဲ့ဆိုပေါ့နော် skinny ဂျင်းတွေလို့ပဲလူတိုင်းပေါ့နော်ဂျင်းအကြက်တွေဂျင်းအကြက်တွေဝင်လာတယ်သူ့ရဲ့ trend ကထိတ်ဆုံးကိုရောက်ပြီးတော့သူက trend ဆိုတဲ့အတိုင်းပဲအပေါ်ဆုံးကိုရောက်တယ်ပြီးရင်ပြန်ကြရယ်ပေါ့နော်ကျွန်တော်ထင်တယ်2023မှာကဂျင်းပွားတွေထိတ်ဆုံးကိုရောက်နေပြီထင်တယ်မကြခင်သူ့ရဲ့ trend ပုံစံအတိုင်းပဲပြန်ကြတော့မယ်ထင်တယ်ဒီတော့ကျွန်တော်ကဟို skinny ဂျင်းပါတော့ကျွန်တော်ကတော့ပြန်မဆင်းခြင်းပေါ့ဒါပေမဲ့ပြောလို့လည်းမရဘူး skinny ဂျင်းပြန်လာမလားမသိဘူးဒီတော့ကျွန်တော်တို့ဘာဝတ်တင်နေဆိုတော့ fit tech ဂျင်းဝတ်ပါ skinny ဂျင်းလည်းမဟုတ်ဂျင်းပွားလည်းမဟုတ်ဘဲနဲ့ဒီ fit tech ဂျင်းကကျွန်တော်တို့ဘယ်ချိန်မှဝတ်ဝတ်လုံးဝဒိတ်တည်းလုံးဝအောက်မတော်ဘူးဘယ်ချိန်မှဝတ်ဝတ်မိုက်တယ်ဒီတော့သူများတွေကြားတယ်တူပဲနဲ့ကွဲထက်ခြင်းနဲ့ဆိုရင်တော့ကျွန်တော်ကဒီ fit tech ဂျင်းဝတ်ပါလို့ကြံပေးခြင်းပါလေနံပါတ်1ကတော့ corduroy shirt တွေပါ corduroy shirt ကအခုနောက်ပိုင်းမှာတော်တော်လေးကိုခက်စားလာတယ်ဗျာကျွန်တော်တော်တော်ကြိုက်တဲ့အထဲမှာလည်းပါတယ်ဘာလို့လဲဆိုတော့သူကshirt အင်းကြီးလည်းမဟုတ်ဘူး jacket လည်းမဟုတ်ဘူးဘလို့ခေါ်မလဲ shirt ပေါ့နော်အဲ့လိုပုံစံမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ຫນွေမိုးဆောင်ကြိုက်တဲ့ຢာဒီမျိုးဝတ်လို့ຢာရောဒီຫນွေຢာဒီမှာဆိုရင်လည်း important နေပဲဝတ်ဝတ်မိုးဆိုရင်လည်းထဲပဲဝတ်ဝတ်ဗျာဆောင်းဆိုရင်လည်းဘလုံးပဲဝတ်ဝတ်ဒီ corduroy shirt တွေကအရန်ကိုမိုက်တယ်သူများတွေ plan နေတယ်အပေါ်က shirt အင်းကြီးထုတ်နေတဲ့အချိန်မှာကိုကသူများတွေမတူဘဲနဲ့ဒီဇိုင်းနဲ့လမ်းပဲပုံစံနဲ့ကြတဲ့ corduroy shirt တွေကိုကျွန်တော်ကဖြုတ်ပါလို့ကျွန်တော်အကြံပေးခြင်းနဲ့နောက်တစ်ခုကတော့ knit polo ပေါ့နော်ကျွန်တော်ပြောနေကြပြီ knit polo ပါကျွန်တော်ရဲ့ border တွေ brother တို့ border တွေပေါ့နော်ကြည့်ကြည့်လိုက်အဲ gym bomb t-shirt ဆိုတော့များတယ်အပေါ်က t-shirt အောက်ကဘောင်းမီပဲများတယ်ဒါပေမဲ့ polo ဝတ်တဲ့ကောင်ကတော်ဝန်တန်းကိုကျွန်တော်တို့တကယ်ချင်း10ယောက်မှာ6ယောက်လောက်ကpolo မွေးကြဘူးပေါ့နော်အဲသူများတွေလို့အဲဘောင်းမီလို့ t-shirt တဲ့စားရင်တော့ကျွန်တော်က polo shirt တွေ knit polo တွေကိုရွှေ့ပါလို့အကြံပေးခြင်းပါတယ် knit polo ကလည်းလူငယ်တွေချားမှာကိုယ့်ရဲ့ border တွေချားနေမှာလုံးဝကွဲထွက်တယ်လုံးဝ expensive ဖြစ်တယ်လုံးဝ money ဖြစ်တဲ့ပုံစံမျိုးပေါ့ဗျာအရန်မိုက်တယ်နောက်ထပ်တစ်ခုကတော့ကျွန်တော်က leather jacket ပြောပြရစီ leather jacket ကလည်းလုံးဝ fine တယ်လုံးဝမိုက်တယ်အဲဘာလို့လဲဆိုတော့တော်တော်များများက leather jacket မွေးကြဘူးဗျာ leather မွေးကြဘူးကျွန်တော်တို့လူငယ်တွေဆိုရင်လည်းလူငယ်တွေကကျွန်တော်တို့လိုလူငယ်တွေက leather တွေတိတ်ဝတ်တာမတွေ့ရဘူးဗျာအဲ brother တို့ border တွေချားထဲမှာကြည့်ကြည့်လေ leather jacket ဝတ်တယ်လူ leather ဝတ်တယ်တော်တော်လေးကိုရှားတယ်အဲပုံမှန်ဒီ sweater ဝတ်မယ်ဒီဝင်မဲ့ဆိုတဲ့ကောင်လေးပဲဗောနကိုလည်းဟူဒီသူလည်းဟူဒီကိုလိုသူလိုပဲဗောနတိတ်ပွဲပြနေပေါ့ဗောနဒါပေမဲ့တခုပြောစင်တာကတော့ leather jacket တွေကိုကျွန်တော်ကတော့အေးတဲ့ຢာဒီမှာပဲဝတ်လို့အကြံပေးခြင်းနဲ့ဒါဆိုမျိုးအခုຫນွေຢာဒီຫນွေလေးခေါင်းခေါင်းလေးဘာဒီမှာတော့ leather jacket တွေခဏခောက်ထားဗောနဒါပေမဲ့လည်း leather jacket ကသူများနဲ့ကွဲထွက်ခြင်းနဲ့ကိုယ့်ရဲ့ border တွေချားမှာဘယ်သူနဲ့မှမတူဘဲနဲ့ style နေမိမိုက်ခြင်းနဲ့ဆိုရင်တော့ leather jacket ဝတ်ပါလို့ကျွန်တော်အကြံပေးခြင်းပါတယ်နောက်တစ်ခုကတော့ကျွန်တော်ကအဝတ်အစားလည်းမဟုတ်ဘူးဗောနရင်မွေးဗျာရင်မွေးကကျွန်တော်ခဏပြောကျွန်တော်ဗီဒီယိုတိုင်းမှာလည်းပြောတယ်အကျွန်တော်တို့တငယ်ချင်းတွေပြခင်ဗျားတို့တငယ်ချင်းတွေကြားထဲမှာလူ10ယောက်မှာတငယ်ချင်း10ယောက်မှာအတယောက်တောင်မှပဲရင်မွေးတုံးတဲ့လူမရှိဘူးလို့တော့ကျွန်တော်ထင်တယ်ကျွန်တော်ရဲ့ဘော်ဒါတိုင်းမှာအတိုင်းပဲတော်တော်များများရင်မွေးဆိုတာကိုတုံးဖို့လည်းမတည်ဘူးတုံးရကောင်းမှလည်းမတည်ဘူးတုံးလည်းမတုံးကြဘူးเนาะရင်မွေးရလည်းပြောရရင်အဝတ်အစားတမှုပဲပေါ့ဗျာဆွဲဆောင်မှုရှိတယ်ပို့ပြီးလည်းမိုက်တယ်သူများတွေကြားထဲမှာကွဲထွက်ခြင်းနဲ့ဆိုရင်တော့ရင်မွေးကိုတုံးမှရင်မွေးကလည်းယောက်ျားလေးတွေအတွက်လိုအပ်တယ်ပေါ့เนาะအလိုအဆုံးပစ္စည်းတခုလို့ပြောလို့ရတယ်ပေါ့เนาะကျွန်တော်ဆိုငါကိုတော့ရင်မွေးကျွန်တော်အလောက်ကြီးတုံးရမသိနောက်ပိုင်းတော့ကျွန်တော်ရင်မွေးနှာကိုလိုက်တယ်ရင်မွေးကြိုက်တယ်ဗျာပလင်းအကြီးပေါ်တဲကြီး3-4သိန်းတော့ပေးမွေးနိုင်မယ်ကျွန်တော်ကဒီကမ်ပလင်းတွေကွက်ခွဲဝေးတယ်ဆောက်ရဲမိုက်တယ်ရင်မွေးကိုတုံးကြည့်ပါသူများနဲ့မတူဘဲနဲ့ကို confidence လည်းတက်တယ်တကယ်လည်းမိုက်တယ်ယောက်ျားလေးတွေကိုယ့်ရဲ့ဘော်ဒါတွေအတိုင်းဝိုင်းကြမှာလုံးဝကွဲထွက်နေရမယ်ဆိုတာကျွန်တော်အားမခံပါတယ်နောက်ဆုံးတစ်ခုကတော့ဒါကတော့ကျွန်တော်ပြောနေတဲ့ဟာပဲပေါ့နော်ဒီကောင်ကဘာလဲဆိုရင်လက်ပတ်နိုင်ပါကျွန်တော်ရဲ့ဘော်ဒါတွေကျွန်တော်ရဲ့တငယ်ချင်းတွေဘရာသာတွေတငယ်ချင်းတွေဘော်ဒါတွေကြားထဲမှာနိုင်ဝတ်တဲ့ကောင်တောင်းတန်ရုံမရှိဘူးလို့ကျွန်တော်ထင်တယ်ကျွန်တော်တို့တန်းအောင်10ယောက်မှာဗျာကျွန်တော်တို့6ယောက်9ယောက်လောက်ကနိုင်ဝတ်တာကျွန်တော်မတွေ့ဘူးတော်တော်များများကျွန်တော်အပြင်သွားရင်တော်တော်များများယောက်ျားလေးတွေနိုင်မွေးကြဘူးနိုင်ဆိုတော့ယောက်ျားလေးတွေအတွက်အကောင်းဆုံးအသုံးဆောင်တစ်ခုပါလုံးဝ timeless ပဲအရန်ကိုမိုက်တယ်ယောက်ျားလေးတွေဘာမှမွေးတော့နိုင်တစ်လုံးဝတ်လိုက်တာပါဗျာသူများနဲ့မတူဘဲနဲ့ကွဲထွက်နေမှာဖြစ်ပါတယ် brother တို့ရောဘယ်လိုထင်လဲကျွန်တော်ပြောတာတွေကိုအဆင်ပြေလားဘာတွေထက်ပေါင်းခြင်းတွေလဲကျွန်တော်ကိုအောက်မှာ comment မှာမှန်ပြီးခဲ့ပါဦးအဲကျွန်တော်ရဲ့ video လေးကိုနှစ်သက်သဘောကျရေးဆိုရင် like လေးပေးပြီးကူညီပေးခဲ့ဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့နောက်နေမှာတွေ့ပါမယ်ပါမယ်